အာဆီယံနိုင်ငံညာရေးဝန်ကြီးတွေရဲ့အစည်းအဝေးမတိုင်ခင်ထိုင်းနိုင်ငံညာရေးဝန်ကြီးမြန်မာနိုင်ငံကိုတွားရောက်ခဲ့တဲ့ခရီးစဉ်နဲ့ဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံခဲ့တဲ့အကြောင်းပြောကြားချက်တွေဟာမြန်မာအရေးပုံသဘောတူညီချက်တွေအကောင်အထည်ဖော်နိုင်အောင်အဓိကထားနေတဲ့အာဆီယံရဲ့ချဉ်းကပ်မှုတွေနဲ့အဖွဲ့ဝင်နိုင်ငံတွေအပေါ်ရှုပ်ထွေးမှုတွေဖြစ်ပေါ်စေခဲ့တယ်လို့မြန်မာအရေးလိလာသုံးသပ်သူတူကရှုမြင်ပါတယ်မြန်မာနိုင်ငံအရေးကိစ္စတွေအပါအဝင်တရုတ်နဲ့အာဆီယံဆက်ဆံရေးအခြေအနေတွေနဲ့အာဆီယံအမေရိကန်ပြည်ထောင်စုဝါရှင်တန် DC အခြေဆက် USIP အမေရိကန်ငြိမ်းချမ်းရေး Institute ရဲ့မြန်မာနိုင်ငံဆိုင်ရာညွှန်ကြားရေးမှူးဂျေဆင်တာဝါကို VOA ကဆက်သွယ်မေးမြန်းထားပါတယ်ရှင် I think one other thing that we're hearing around the summit is တချို့တင်းမာမှုတွေကအာဆီယံဥက္ကဋ္ဌအင်ဒိုနီးရှားနဲ့မြန်မာအိန္ဒိချင်းထိုင်းနိုင်ငံအကြားမတူတဲ့ကြိုးပမ်းမှုတွေကြောင့်ဖြစ်လာတာပါထိုင်းနိုင်ငံအနေနဲ့ကမြန်မာအိန္ဒိချင်းတရုတ်အိန္ဒိယအပါအဝင်တခြားအိန္ဒိချင်းတွေနဲ့အုပ်စုဖွဲ့ပြီးမြန်မာစစ်တပ်ခေါင်းဆောင်ပိုင်းနဲ့တွဲဆုံညှိနှိုင်းဖြည့်ရှင်းဖို့တူနီတူဟန်နဲ့လှုပ်ချင်နေပါတယ်အခုလိုထိုင်းကတီးတန့်အုပ်စုဖွဲ့ကြိုးပမ်းလာတာကအာဆီယံဥက္ကဋ္ဌအင်ဒိုနီးရှားရဲ့ကြိုးပမ်းမှုကိုအနှောက်အယှက်ဖြစ်စေတာပိုသိသာလာနေပါတယ်အဲ့ဒီတော့အင်ဒိုနီးရှားကဥက္ကဋ္ဌအနေနဲ့မဟာဗျူဟာပိုကြောင်ဆက်လုပ်ဖို့လိုနိုင်တာကဒီအာဆီယံအဖွဲ့ဝင်အသီးသီးရဲ့ကြိုးပမ်းချက်တွေကဘုံကြီးမန်းချက်ရအောင်တပြေးညီစူးစမ်းနေတာမျိုးဖြစ်ဖို့ပိုပြီးတွန်းတွန်းတိုက်တိုက်ချိတ်ဆက်ညှိနှိုင်းသွားဖို့ပါ I think from the vantage point of ASEAN on the whole you know there's definitely အာဆီယံနိုင်ငံအားလုံးသဘောတူထားတာကအာဆီယံရဲ့အချက်အခြာကြအရေးပါမှုဆက်ရှိနေအောင်ပါဒီအတွက်လည်းတရုတ်ဘက်ကအာဆီယံညီညွတ်မှုလိုတယ်ဆိုပြီးမြန်မာအပေါ်အများကြီးဖိအားပေးကန့်သတ်တာတွေမလုပ်ဖို့တိုက်တွန်းနေတာမှာမြန်မာနဲ့ပုံပြီးချိတ်ဆက်ညှိနှိုင်းလုပ်ဖို့သဘောထားရှိတဲ့အဲ့ဒီအာဆီယံကုန်းတွင်းပိုင်းနိုင်ငံတွေဖြစ်တဲ့ထိုင်းကမ္ဘောဒီးယားလာအိုတို့ပြောတာကိုကြည်ပြီးလုပ်နေတာပါတစ်ဖက်မှာတော့အာဆီယံကျွန်းနိုင်ငံအများစုကတော့အမေရိကန်နဲ့သဘောထားပိုတိုက်ဆိုင်နေတာမှမြန်မာစစ်တပ်ဟာနိုင်ငံရေးအရတရားဝင်မှုမရှိဘူးအာဆီယံဘုံသဘောတူညီချက်၅ချက်အတွက်လည်းတိုးတက်မှုတွေရှိလာအောင်လက်တွေ့ဖော်ဆောင်တာမရှိဘူးဖော်ဆောင်လိုစိတ်လည်းမရှိဘူးလို့မြင်ထားပါတယ် and then you're also seeing I think continued growing of the ability of armed actors လက်နက်ကိုင်ခုခံတိုက်ခိုက်နေတဲ့အဖွဲ့တွေကြားချိတ်ဆက်ညှိနှိုင်းဆောင်ရွက်မှုတွေပိုလှုပ်လာနေပြီးစစ်အုပ်စုကိုတိုက်ခိုက်ရမှာအရင်တမိုင်းမှာမကြုံဘူးလို့အောင်ကိုဆက်အားကောင်းလာနေတယ်လို့ထင်ပါတယ်။အဲ့ဒီတော့အရင်အာဏာသိမ်းပြီးအစပိုင်းပြန်တိုက်ခိုက်မှုတွေနဲ့မတူတော့ပဲစစ်တပ်ရဲ့အရေးပါတဲ့လေတပ်စခန်းတွေ၊လေရင်ကွင်းတွေအဓိကကျတဲ့လမ်းပန်းဆက်သွယ်ရေးအဆောက်အုံတွေကိုပုံပြီးတိတိကျကျနှောက်ယှက်တိုက်ခိုက်မှုတွေလှုပ်လာနိုင်တာကိုတွေ့ရပါတယ်။အဲ့ဒီတော့လက်နက်ကင်ခုခံမှုကပိုအားကောင်းအစ်မြင့်လာပြီးစစ်တပ်ကိုအရင်ကနဲ့မတူအောင်ထုံးနဲ့တိုက်ခိုက်လာနိုင်နေပါတယ်။